အားလုံးပဲမင်္ဂလာပါခင်ဗျာ Horror Themes မြန်မာ Channel ကနေပြီးတော့ပရိသတ်များအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမှာကတော့ Sherlock Holmes နဲ့ဒုတိယသွေးကွယ်လို့အမည်ရတဲ့ဘာသာပြန်စုံတော့ဇာတ်လမ်းအစအဆုံးပဲဖြစ်ပါတယ်ခင်ဗျာကျွန်တော်ရဲ့ Channel ကို Subscribe မနှိပ်ရသေးဘူးဆိုရင် Subscribe နှိပ်ပြီးတော့အားပေးကြဖို့အတွက်မြစ်တာရက်ခံပေးရစီခင်ဗျာဟုတ်ကဲ့ဇာတ်လမ်းလေးကိုစတင်လိုက်ရအောင်နော်မနက်ခင်းတစ်ခုမှာတော့ဘေကာလန်ကရှာလော့ခ်ဟ ோம் တို့နေအိမ်ကိုအင်္ဂလန်ရဲ့ဝန်ကြီးချုပ်ဆာဂျွန်နဲ့ဥပဒေရေးရာဌာနဝန်ကြီးမစ္စတာကလပ်တန်တို့ရောက်ရှိလာကြပါတယ်ဝန်ကြီးချုပ်ကိုရင်ရောက်လာတာဆိုတော့ဒေါက်တာဝတ်ဆန်လည်းအထူးအံ့ဩမိရပါတယ်အိမ်တော်ဒိန်းအတော်ကြီးမစ္စစ်ဟတ်ဆန်ကဝန်ကြီးချုပ်နဲ့ဝန်ကြီးတို့ကိုရှာလော့ခ်ဟ ோம் တို့အခန်းကိုခေါ်ဆောင်လာခဲ့ပေးပါတယ်ဝန်ကြီးချုပ်ကအသက်အာဖြင့်တော့80ခန့်ရှိပြီးယခုမြင်နေပုံဟာသတင်းစာတွေထဲမှာမြင်ရတာထက်ကိုပိုပြီးအိုမင်းနေတဲ့အောင်ဖြစ်နေပါတယ်။တခုခုကြောက်စိတ်ဆင်းရဲနေမှန်းအလွဲတကူသိနိုင်ပါတယ်။ဝန်ကြီးချုပ်နဲ့အတူပါလာတဲ့ဥပဒေရေးရာဌာနဝန်ကြီးကတော့လူလက်ပိုင်းအွယ်ပဲရှိပါသေးတယ်။ဝန်ကြီးကလည်းဝန်ကြီးချုပ်နီးတူပဲတော်တော်ကိုစိတ်မသက်မသာဖြစ်နေမှန်းမျက်နှာအမူအရာကြည့်ယုံနဲ့သိနိုင်ပါတယ်။သူတို့နှစ်ဦးစလုံးဟာကလထိုင်ကိုစီမှာဝင်ထိုင်ကြပြီးတဲ့နောက်တော့ရှာလော့ခ်ဟ ோம் နဲ့ဒေါက်တာဝတ်ဆန်တို့လည်းဝန်ကြီးချုပ်နဲ့ဝန်ကြီးကိုတာကြောင်းမာကြောင်းမေးကြပါတယ်။ဝန်ကြီးချုပ်ကအလိုက်သင့်ပြန်ဖြေပြီးခဏမှဝန်ကြီးဖြစ်တဲ့မစ္စတာကလပ်တန်ကစိတ်မသက်မသာဟန်နဲ့ရှာလော့ခ်ဟ ோம் ကိုလာရင်းကိစ္စပြောပါတယ်။ဒီမနေ့တည်တည်ချင်းပဲဝန်ကြီးချုပ်စီကိုသွားပြီးအကြောင်းကြားခဲ့တယ်။ဝန်ကြီးချုပ်ကချက်ချင်းပဲခင်ဗျားစီလာမှဖြစ်မယ်ဆိုလို့ရောက်လာတာပဲမစ္စတာဟ ோம் ကြီး။ဒါနဲ့ပဲရှာလော့ခ်ဟ ோம் ကဘာကိစ္စနဲ့ရောက်လာမှန်းတော့ကျွန်တော်မသိသေးပေမဲ့ပလိတ်ကိုရောတိုင်ထားပြီးပြီလားဗျဒီလိုပြန်မေးတာကိုဝန်ကြီးချုပ်ကလေးတန်ပြက်ပြက်နဲ့ပဲပလိတ်ကိုအတိမပေးထားသေးဘူးအတိပေးလိုက်ရင်ပြည်သူတွေကြားသတင်းဖြန့်တယ်လို့ဖြစ်သွားမှာပေါ့ခုကျုပ်တို့နှစ်ယောက်ရယ်ကက်ဘိနက်အဖွဲ့ရယ်ကလွဲရင်ဘယ်သူမှမသိသေးဘူးဒါပေမဲ့ခင်ဗျားကူညီမှဖြစ်မှာမို့ရောက်လာရတာပဲမစ္စတာဟ ோம் းကျုပ်တို့ကဒီကိစ္စနဲ့ပတ်သက်ပြီးတိုင်းပြည်ကိုဘာမှအသိမပေးခြင်းသေးဘူး။အော်ဟုတ်ကဲ့ပါဗျ။ဘာများဖြစ်လို့လဲဗျ။ရှာလော့ခ်ဟ ோம் ကပြန်မေးတာကိုဘေးမှာထိုင်နေတဲ့ဝန်ကြီးကဝင်ပြီးပြောပြပါတယ်။တလို့ဗျ။အခုပြောက်သွားတဲ့စာကတိတ်အရေးကြီးတယ်။ဒီစာတွေကအကြောင်းတွေပေါက်ကြားသွားလို့ရှိရင်ဥရောပအရေးအခင်းတွေမှာတအားကြီးရှုပ်ထွေးသွားလိမ့်မယ်။လူတွေလည်းဒုက္ခရောက်နိုင်တယ်။ကိုုံကုံပြောရရင်စာသာပေါက်ကြားသွားလို့ရှိရင်နှစ်ပတ်အတွင်းစစ်တောင်ဖြစ်နိုင်တယ်မစ္စတာဟ ோம் စစ်ဖြစ်မဖြစ်ဆိုတာဒီစာကိုမပေါက်ကြားခင်လူမသိသူမသိအ мян ပြန်ရမလားဆိုတဲ့အပေါ်ဘူးတည်နေတယ်အချိန်နည်းနည်းလေးကြာသွားတာနဲ့စာတွေကအကြောင်းအရာတွေကပေါက်ကြားသွားနိုင်တယ်ဒီစာကိုခိုးယူတဲ့သူကိုယ်တိုင်ဒါကိုတိုင်းသိပြည်သူဖြန့်ဖို့လုပ်နေပြီဆိုတဲ့ရည်ရွယ်ချက်နဲ့ခိုးယူသွားတာပဲလူသိပြီးမှစာပြန်ရမယ်ဆိုရင်တော့အလကားပဲလေဒါကြောင့်အ мян ဆုံးတိတ်တဆိတ်ပဲစာကိုပြန်ရဖို့လိုတယ်ဒီတော့ရှာလော့ခ်ဟ ோம் ကဟုတ်ကဲ့ပါကျွန်တော်နားလေပါပြီဒီပျောက်သွားတဲ့စာကိုကျွန်တော်ကအမြန်ဆုံးပြန်ယူပေးရမယ်ဒါနဲ့စာကဘလို့ပျောက်သွားတာလဲကျွန်တော်ကိုပြောပြပါအောင်ဗျစာပျောက်သွားတဲ့ပုံကတော့တော်တော်ရိုးရှင်းနေမစ္စတာဟ ோம் းတခြားဥရောပတိုင်းပြည်တစ်ခုကခေါင်းဆောင်တစ်ယောက်ကရေးပြီးပို့လိုက်တဲ့စာပဲအရေးကြီးလွန်းလို့ရုံးမှာတော့မထားပဲကျွန်တော်အိမ်ကတစ်တာထဲမှာထည့်သိမ်းခဲ့တယ်မနေ့ရုံးတက်ရင်ယူလာပြီးညနေရုံးဆင်းရင်ကျွန်တော်နဲ့တပါးတည်းပြန်ယူသွားတယ်မနေ့ညနေတီဒီစာရှိနေပါတယ်ညစာမစားခင်တော့တစ်တာကိုဖြန့်ကြည့်လိုက်သေးတယ်စာကရှိပါတယ်ဒီမနေ့တစ်တာဖြန့်ကြည့်တော့မှစာကမရှိတော့ဘူးဗျကျွန်တော်တို့အခန်းထဲကိုဘယ်အိမ်ဈေးမှမဝင်တာလဲအသေးချပဲဒါပေမဲ့စာကပျောက်သွားပြီဟုတ်ကဲ့ပါဘုန်းကြီးဒါနဲ့မနေ့ညစာကိုဘယ်အချိန်စားလဲဗျ9နာရီခွဲမှစားတယ်အိတ်တော့ရောဘယ်ချိန်အိတ်ရဝင်တာလဲ17ခွဲမှအိတ်တယ်ကျွန်တော်မိမကညစာစားပြီးနောက်ပိုင်းကပွဲသွားသေးတယ်။သူပြန်လာတဲ့ထီးဆောင်ပြီးမှပဲအခန်းတကပိတ်ပြီးကျွန်တော်တို့အိပ်ရာဝင်တာပဲ။ဒါဖြစ်ရင်9နာရီခွဲညစာစားချိန်ကနေည17နာရီအိပ်ရာဝင်တဲ့အချိန်ထိစားထည့်ထားတဲ့တစ်တာနာမှာဘယ်သူမှမရှိဘူးပေါ့။ဟုတ်ပါတယ်မစ္စတာဟ ோம் ။ကျွန်တော်ရဲ့တပည့်တွေအိမ်စီတွေကိုလည်းဘယ်သူကမှကျွန်တော်တို့အိပ်ခန်းထဲကိုဝင်ခွင့်မပေးထားပါဘူး။သူတို့တွေကနှစ်ပေါင်းများစွာကျွန်တော်စီမှာအလုပ်လုပ်လာတဲ့လူရင်းတွေပါ။သူတို့တော့လုံးဝတန်လျာဖြစ်เสียမလို့ဘူးဗျပြီးတော့ကျွန်တော်စာတစ်တာထဲမှာတာမန်ယုံစာရွက်တွေရလွဲပြီးအခြားအဖို့တန်ဘရောမှမထားဘူးဆိုတာသူတို့သိပါတယ်ဟုတ်ပါပြီ
ဒါနဲ့ဒီစာကတိတ္တာထဲမှာရှိတာကိုဝန်ကြီးအဖြစ်အိမ်မှာတခြားသိတဲ့လူဘယ်သူရှိသေးလဲဘယ်သူမှမသိဘူးဗျကျွန်တော်မိမအောင်တော့အတိမပေးထားဘူးခုစာပြောက်သွားမှပဲသူ့ကိုအတိပေးတာဒါဖြစ်လေဒီစာအကြောင်းတေချာမသိရင်တော့ဘယ်လောက်အရေးကြီးသလဲဆိုတာဝန်ကြီးကတော့နည်းနည်းပါးပါးရိပ်မိသေးလားဗျမရိပ်မိပါဘူးမစ္စတာဟုံးသူမှမဟုတ်ဘူးဘယ်သူမှကိုမရိပ်မိနိုင်တာပါပဲဟုတ်ကဲ့ပါဝန်ကြီးဒီတိုင်းပြည်ထဲမှာဒီစာဝန်ကြီးစီမှာရှိမှန်သိထားတဲ့သူဘယ်သူတွေထပ်ပြီးရှိအောင်မလဲဒါကတော့ဗျာကျွန်တော်အပြင်ဝန်ကြီးချုပ်ရဲ့ဘုတ်အဖွဲ့ရဲ့ဒါပဲသိကြတာလေမစ္စတာဟုံးဝန်ကြီးရဲ့ခံရတဲ့မျက်နှာဟာစိတ်ဖိစီးမှုကြောင့်တော်တော်ကိုညှိုးနှွမ်းနေပြီးခံပြင်းဒေါသထွက်နေတဲ့ပုံလဲပေါ်ပါတယ်အဲခဏလေးမစ္စတာဟုံးဒီစာရောက်လာတာကိုကျွန်တော်ရဲ့ဝန်ကြီးချုပ်ရဲ့ကက်ဘိနက်အဖွဲ့ရဲ့အပြင်ဥပဒေရေးရာဌာနကအရာရှိ3ယောက်4ယောက်အဲ့လောက်ပဲရှိပါသေးတယ်ဒါအကုန်ပဲဗျာအော်ဟုတ်ကဲ့ပါဝန်ကြီးဒါကတော့ဒီအင်္ဂလန်ဘက်အချမ်းပေါ့ပို့လိုက်တဲ့တိုင်းပြည်ဘက်ကရောဒီစာကိုသိထားတာဘယ်သူတွေရှိအောင်မလဲဝန်ကြီးမရှိနိုင်ဘူးမစ္စတာဟုံးရေးလိုက်တဲ့သူကသူ့ဝန်ကြီးတွေကိုတော့အသိမပေးပဲစာကိုပို့လိုက်တာပဲရှာလော့ဟုံးလဲခိတ္တမြနှုတ်ဆက်သွားပြီးမှကျွန်တော်အခုဖြစ်စဉ်အသွားလာအောင်နားလည်ပါတယ်တခုတော့မေးပြရစီဒီစာကဘလို့စာလဲဆိုတာရေပျောက်သွားတာကဒီလောက်ထိပြန်ရဖို့အရေးတကြီးဘာလို့ဖြစ်နေရတာလဲဆိုတာပြောပြပေးပါလားခင်ဗျရှာလော့ဟုံးကဒီလိုမိတော့ဝန်ကြီးချုပ်နဲ့ဝန်ကြီးလဲတယောက်မျက်နှာတယောက်ကြည့်ပါတယ်ပြီးတော့မှဝန်ကြီးချုပ်ကပြောပါတယ်ဒီလိုမစ္စတာဟုံးစာအိတ်ကအပြာရောင်ခက်ရှိရှိပဲအထဲကစာရွက်ပပလေးအပေါ်မှာတစိတုံးနှိပ်ထားတယ်အော်သိခံပါဝန်ကြီးချုပ်ကျွန်တော်သိချင်တာအဲ့ဒါတွေမဟုတ်ပါဘူးရှာလော့ဟုံးကဝန်ကြီးချုပ်ရဲ့စကားကိုဖျက်ပြီးပြောလိုက်ပါတယ်။စာနဲ့ပတ်သက်ပြီးဒီထက်ပိုပြီးချေချေမြေ့မြေ့ရှိတာတွေကိုကျွန်တော်ကသိချင်ပါတယ်။ဒါနဲ့ပဲဝန်ကြီးချုပ်ကဒီထက်ပိုပြီးတော့ခင်ဗျားသိဖို့မလိုဘူးမစ္စတာဟုံး။ဒါအင်္ဂလန်နိုင်ငံအတွက်အရေးကြီးတဲ့ကိစ္စတစ်ခုဖြစ်နေလို့ကျွန်တော်တို့ကလည်းမပြောတာပါ။ခင်ဗျားလိုညာရင်ညာတွေးရှိသူအဖိုးကတော့အခုပြောပြသလောက်သိရရင်လုံလောက်ပါတယ်။စာကိုပဲအချိန်မီပြန်ယူပေးစေချင်တယ်။ခင်ဗျားလုံနိုင်မယ်လို့လည်းယုံတယ်။ပြီးတော့ဒီကိစ္စကိုခင်ဗျားအောင်မြင်အောင်ကူညီပေးရင်တော့ခင်ဗျားဟာအင်္ဂလန်နိုင်ငံအတွက်အရေးပါတဲ့သူတစ်ယောက်လည်းဖြစ်လာမယ်။ကျွန်တော်တို့တတ်နိုင်သမျှပေးတဲ့စုငွေလည်းရမယ်။ဟုတ်ပြီလား။ဝန်ကြီးချုပ်ရဲ့စကားဆုံးတော့ရှာလော့ဟုံးကလည်းကျွန်တော်တခုပြောပြရစီ။ဝန်ကြီးချုပ်တို့နှစ်ယောက်စလုံးကအရန်အလုပ်များတဲ့သူတွေဆိုတာကျွန်တော်သိပါတယ်။ကျွန်တော်တို့စကားဆက်ပြောလို့လည်းမထူးပါဘူး။ဒီကိစ္စကိုတော့ကျွန်တော်မကူညီနိုင်ပါဘူးဗျ။ဒါကြောင့်ကျွန်တော်စီမှာဆက်ပြီးတော့အချိန်ဖြုံးမနေကြပါနဲ့တော့ရှာလော့ဟုံးစီကနေဒီစကားကိုကြားတော့ဝန်ကြီးချုပ်ကအယံဒေါသဖြစ်ပြီးဆက်ခနဲ့မတ်တထရပါတယ်ဒေါသကြောင့်လည်းမျက်နှာကနီမြန်းနေပါတယ်ပြီးမှပဲပြန်ထိုင်လိုက်ပြီးဘသူမှစကားမပြောဖြစ်ကြပဲမိနစ်အနည်းငယ်လောက်အခန်းထဲမှာတိတ်ဆိတ်နေပါတယ်ပြီးတော့မှဝန်ကြီးချုပ်ကပခုံးတွန့်ပြီးကောင်းပြီလေမစ္စတာဟုံးခင်ဗျားတို့ဒီစာနဲ့ပတ်သက်ပြီးပြောပြမယ်ခင်ဗျားဘက်ကလည်းမှန်ပါတယ်ဘာနဲ့ပတ်သက်လဲမသိရပဲခင်ဗျားရှာဖွေဘူးဆိုတာလဲခက်ခဲမှာပေါ့ဒီစာအကြောင်းဘသူဆိုဘသူမှမသိပါစေနဲ့ခင်ဗျားနဲ့ဒေါက်တာဝတ်ဆန်တို့အပြင်ပေါ့ဒီစာကကိုလိုနီလက်အောက်ခံနိုင်ငံတခုကအကြီးအကဲတယောက်ရေးပြီးပို့လိုက်တဲ့စာပဲကိုလိုနီတိုင်းပြည်တွေရဲ့အရေးခင်ကြောင်းသူတို့နိုင်ငံဘလို့ထိခိုက်နစ်နာနေရတယ်ဆိုတာကိုရေးထားတာပေါ့လေသူ့ဝန်ကြီးတွေတောင်မသိပဲသူကိုယ်တိုင်ကောက်ရေးလိုက်တာစာထဲမှာကတော်တော်ရင်းရင်တီးတီးတွေပါနေတယ်တချို့စလုံးတွေကတော်တော်ဆိုးတယ်ဒီစာကိုထုတ်ပြန်လိုက်ရင်တိုင်းပြည်မှာမခံကျင်စိတ်တွေပေါ်လာပြီးတော်တော်ကိစ္စကြီးသွားနိုင်တယ်ကိုုံကုံပြောမယ်ဗျာအဲ့ဒီလိုသာဖြစ်သွားရင်နှစ်ပတ်အတွင်းကျုပ်တို့စစ်ထားတိုက်ရလိမ့်မယ်ရှာလော့ဟုံးကစာရွက်လွတ်တရွက်ပေါ်မှာနာမည်တစ်ခုကိုရေးပြီးဝန်ကြီးချုပ်ကိုပြပါတယ်စာရေးလိုက်တဲ့သူကဒီလူလားဒီလိုမျိုးတော့ဝန်ကြီးချုပ်ကစာရွက်ကနာမည်ကိုကြည့်ပြီးဟုတ်ပါတယ်မစ္စတာဟုံးသူရေးလိုက်တဲ့ဒီစာကြောင့်ငွေတန်းထောင်ပေါင်းများစွာကုန်ပြီးလူထောင်ချီတည်ဆုံးနိုင်တယ်။ဟုတ်ကဲ့ပါဝန်ကြီးချုပ်။စာပို့တဲ့သူကရောဒီစာပြောက်သွားတာအကြောင်းကြားပြီးပြီလားဗျ။အကြောင်းကြားပြီးပါပြီ။ဒါဆိုစာပြောက်သွားတာသူလည်းသိနေပြီပဲ။သူကတော့ကြည့်ရတာဒီစာကိုပေါက်ကြားစေချင်တယ်နဲ့တူတယ်နော်။အဲ့ဒီလိုတော့မဟုတ်ဘူးမစ္စတာဟုံး။သူလည်းခေါင်းပူပူနဲ့ရေးမိရေးရရေးလိုက်ပြီးပို့လိုက်ပြီးမှမှားမှန်းသိနေတယ်။စာပြောက်သွားတာတီးတော့သူလည်းတော်တော်စိုးရိမ်နေတယ်လေ။ဒီစာသာပေါက်ကြသွားရင်ကျုပ်တို့ထက်သူတို့တိုင်းပြည်ကပိုပြီးနှစ်နာမှာဒါကိုသူလဲသိတယ်လीဟုတ်ကဲ့ပါဝန်ကြီးချုပ်ဒါဖြစ်ရင်လည်းဒီစာပေါက်ကြသွားရင်ကျွန်တော်တို့တိုင်းပြည်လည်းအကျိုးမရှိရေးလိုက်တဲ့သူအတွက်လည်းအကျိုးမရှိဘူးဆိုတော့ဘယ်သူအတွက်အကျိုးရှိနိုင်မလဲဗျ
ခင်ဗျားမိသားကိုဖြေရမယ်ဆိုရင်တော်တော်ကြည်ကြင်ပြန်ပြန်ပြောရမှာပဲဥရောပနိုင်ငံကြီးအခြေအနေတွေကိုခင်ဗျားလည်းသဘောပေါက်မှာပါလေကျုပ်တို့နဲ့အဲ့ဒီစာရေးသူတို့တိုင်းပြည်နှစ်ခုကြားစိတ်ဝန်းကွဲစေခြင်းတဲ့သူမျိုးကဒီစာကိုပေါက်ကြစေခြင်းတဲ့သဘောပေါ့ဗျာဖြစ်နိုင်တာကလည်းစာရေးလိုက်တဲ့သူရဲ့တိုင်းပြည်ကအဲ့ဒီတိုင်းပြည်ရဲ့ရန်သူပေါ့ဟုတ်ကဲ့ပါဝန်ကြီးချုပ်အချက်လက်တွေကိုစဉ်းစားကြည့်တော့ဝန်ကြီးကလပ်တန်ကစာပြောက်တဲ့ညမှာည9နာရီခွဲညစာစားတယ်17နာရီခွဲမှာအိပ်ရာဝင်တယ်17နာရီခွဲကနေမနေ့ဘက်စာပြောက်တဲ့အထိအခန်းထဲမှာဝန်ကြီးလင်မယားရှိနေတော့ည17နာရီခွဲမတိုင်ခင်မှာစာပြောက်သွားတာပဲညစာစားချိန်9နာရီခွဲကနေအိပ်ရာဝင်ချိန်17နာရီခွဲအတွင်းမှာပေါ့အဲ့ဒီအချိန်ကပြောက်သွားတာဆိုရင်စာကိုယူတဲ့လူကလည်းလက်ထဲမှာကြာကြာထားမှာမဟုတ်ဘူးခုဆိုဘယ်ခရီးထိရောက်နေပြီလဲဆိုတာမပြောနိုင်ဘူးဗျဒါကိုကျွန်တော်တို့ကအမြန်ဆုံးလိုက်ပြီးမပေါက်ကြခင်အမိပြန်ယူဖို့ကြိုးစားပါမယ်။ဒါပေမဲ့တော်တော်တော့နောက်ကျနေပြီလို့ထင်တာပဲ။ဒါကြောင့်အာမတော့မခံနိုင်ပါဘူးဝန်ကြီးချုပ်ခင်ဗျ။ဒီတော့ဝန်ကြီးချုပ်ကလည်းခင်ဗျားပြောတာလည်းသဘာဝကျပါတယ်မစ္စတာဟုံး။ကျွန်တော်တို့လည်းလက်လှမ်းမမိနိုင်တော့ဘူးလို့ထင်ပေမဲ့ဘလို့ဖြစ်ဖြစ်ကြိုးတော့ကြိုးစားကြည့်ရမှာပဲလေ။ဟုတ်ပါတယ်ဝန်ကြီးချုပ်။ခုဖြစ်စဉ်ကတော့အိမ်ထဲကတယောက်ယောက်ယူလိုက်တယ်ဆိုတာအသေးချပါပဲ။ယူပြီးရင် तू ကလည်းတက်ဆိုင်တဲ့သူစီကိုချက်ချင်းလွှဲပြောင်းမှာမို့ဘသူယူရဲဆိုတာထက်လက်ရှိဘယ်ရောက်နေပြီဆိုတာသိရမှစာကိုပြန်ရဖို့ကကံကောင်းရင်နှိစက်ပါလိမ့်မယ်။ဒါနဲ့ဝန်ကြီးရဲ့အိမ်ကအလုပ်သမားတွေထဲမှာဒီနေ့ပျောက်နေတာတွေပါတယ်ရှိလားဗျ။ရှာလော့ခုံးကမေးတော့ဝန်ကြီးကလည်းမရှိပါဘူးမစ္စတာဟုံး။ပြီးတော့သူတို့တွေကမဟုတ်တာလည်းသိကြပါတယ်။သူတို့ကလူရင်းတွေပါကျွန်တော်သိပါတယ်။ဝန်ကြီးဒီလိုပြန်ပြောတော့ရှာလော့ခုံးလည်းမတိမတာပြုံးလိုက်ပါတယ်။ပြီးတော့မှရှာလော့ခုံးကဟုတ်ပါပြီလေ။ကျွန်တော်လည်းအမြန်ဆုံးထောက်လှမ်းပါပါအတတ်နိုင်ဆုံးကြိုးစားမယ်ထူးခြားချက်ရှိတာနဲ့လူကြီးမင်းတို့ကိုချက်ချင်းအကြောင်းကြားပါမယ်ကောင်းပါပြီမစ္စတာဟုံးကျုပ်တို့လည်းသတင်းကောင်းပဲမျှော်နေပါမယ်ဒီနောက်တော့ဝန်ကြီးချုပ်နဲ့ဝန်ကြီးလည်းရှာလော့ခုံးတို့စီကနေပြန်သွားကြပါတယ်ရှာလော့ခုံးကဧည့်သည်တွေပြန်သွားပြီးတဲ့နောက်တော့စေးတစုံကိုမိညှိပြီးဖွာရှိုက်နေပါတယ်ဒေါက်တာဝတ်ဆန်ကတော့ထိုနေ့ထုတ်သတင်းစာကိုစိတ်ဝင်တစားဖတ်ရှုနေပါတယ်တော်တော်လေးကြာမှပဲရှာလော့ခုံးကဒေါက်တာဝတ်ဆန်အနီးကိုထလာပြီးပြောပါတယ်ဝတ်ဆန်ကြီးဒီစာကိုခိုးတဲ့သူကတော့ဝန်ကြီးအိမ်ကအလုပ်သမားတွေတည်းရပဲဖြစ်ရမယ်ခိုးပေမဲ့လည်းပတ်စံပေးပြီးခိုးခိုင်းလို့ခိုးတာပဲဒီစာကိုလိုချင်လို့တော့မဟုတ်ဘူးနိုင်ငံရေးနဲ့ပတ်သက်ပြီးဒီစာခိုးလို့ဒီအလုပ်သမားအတွက်ကဘာမှအကျိုးမရှိဘူး तू ကခိုးပြီးနောက်တစ်ယောက်ကိုလက်ဆင့်ကမ်းထားပြီးပြီဆိုရင်တော့မှစာကမပေါက်ကြသေးတော့အခုလက်ဝယ်ရှိနေသူဟာလည်းပတ်စံရဖို့အတွက်လုပ်နေတာပဲဒီစာကိုဖျက်ညင်တဲ့လူလက်ထဲရောက်နေရင်ခုချိန်ဒီစာကပေါက်ကြသွားပြီဒီတော့ပတ်စံအတွက်လုတ်တဲ့လူတွေလက်ထဲမှာစာကရှိနေသေးတာသိချတယ်ဒါကြောင့်ကျွန်တော်တို့ကပတ်စံကောင်းကောင်းပေးပြီးဒီစာကိုရအောင်ပြန်ဝယ်ယူရမယ်ဗျငွေအတွက်ကတော့ဗျာအင်္ဂလန်အစိုးရကဒီအတက်ငွေသုံးဖို့ကဝန်လေးမှမဟုတ်ဘူးစာဘသူလက်ထဲရှိတယ်ဆိုတာသိရအောင်အရင်လုတ်ရမယ်ပြီးရင်ငွေကိုပို့ပေးပြီးဝယ်ယူရမယ်ဗျသိကြတာကဒီစာခိုးတဲ့လူလက်ထဲကတဆင့်အချီကြီးရအောင်ရောင်းစားမဲ့လူလက်ထဲကိုရောက်နေတာတော့သိကြတယ်။ဒီလိုအချီကြီးအရေးစွန်ပြီးလှုပ်ရဲတဲ့သူဆိုလို့လန်ဒန်မှာ3ယောက်ပဲရှိတယ်။ Overstein ရယ်၊ Cobain ရယ်၊ Lucas ရယ်အဲ့ဒီ3ယောက်ပဲ။သူတို့နဲ့ကျွန်တော်တွေ့ကြည့်အောင်မယ်ဗျ။ဒီအခါမှာဒေါက်တာဝတ်ဆန်ကခင်ဗျားပြောတာ Godofin Lan က Lucas မဟုတ်လား။ဟုတ်တယ်ဗျဝတ်ဆန်။ Oh Mr. Homie ။ဒါဆိုရင်တော့ခင်ဗျားသွားရှာလဲတွေ့တော့မှာမဟုတ်ဘူး။မနေ့ညအသက်ခံလိုက်ရပြီ။ဒေါက်တာဝတ်ဆန်ရဲ့စကားကြောင့်ရှာလော့ခုံးလည်းအံ့ဩပြီးပါဆက်အဟောင်းသားဖြစ်သွားရပါတယ်။ဟုတ်တယ်ဗျ။ဂိုဒိုဖင်လန်ကလူကတ်စ်ကမနေ့ညကပဲသူ့အိမ်မှာအသက်ခံလိုက်ရပြီ။ဒေါက်တာဝတ်ဆန်ကဒီလိုပြောပြီးသူဖတ်နေတဲ့သတင်းစာကိုကမ်းပြီးပေးပါတယ်။သတင်းစာထဲမှာကလူကတ်စ်အသက်ခံရတဲ့သတင်းပါနေပါတယ်။ရှာလော့ခုံးလည်းသတင်းစာကိုဖတ်ပြီးအတန်ကြာစဉ်းစားနေပါတယ်။ခင်ဗျားဘယ်လိုထင်လဲဝတ်ဆန်။ရှာလော့ခုံးကမေးပါတယ်။ဒီတော့ဒေါက်တာဝတ်ဆန်ကတိုက်ဆိုင်မှုလို့ပဲပြောရမှာပေါ့ခင်ဗျားဒီလူကိုရှာမယ်ဆိုမှဒီလူကညကအသက်ခံလိုက်ရတယ်ဒီတော့ခင်ဗျားအတွက်ကန်ဆိုးတဲ့တိုက်ဆိုင်မှုပေါ့မစ္စတာဟုံးမဟုတ်ဘူးဝတ်ဆန်ဒါတိုက်ဆိုင်မှုမဟုတ်ဘူးစာပြောက်တဲ့ကိစ္စရဲ့အဓိကတန်တရာရှိသူ၃ယောက်ထဲမှာလူကတ်စ်လည်းပါနေတယ်ခုလူကတ်စ်အသက်ခံရတယ်ဆိုတော့စာပြောက်တာနဲ့သူအသက်ခံရတာကဆက်ဆက်မှုရှိကိုရှိတယ်ဗျဘလို့ဆက်ဆက်မှုဆိုတာကနေရှာရမှာဟုတ်ပါပြီမစ္စတာဟုံးဒါနဲ့ခုလောက်ဆိုပလေးဘက်ကလည်းတော်တော်သိနေလောက်ပြီထင်တယ်။တော်တော်ကြီးမသိသေးပါဘူးဝတ်ဆန်။စာပြောက်တာကိုအစိုးရအဖွဲ့ဝင်တချို့ရဲ့ကျွန်တော်တို့နှစ်ယောက်ရဲ့ပဲသိသေးတာလေ။ပ
Pelik dia, Lucas tidak kisah lau beti mamu. Sana sesan ni dah, lama ti mamu hubu. Nampi jenop jore lutong yau tema. Lucas ka beti ya kan, lu jenop ka pubi tene. Tu ni dia guru Finland ne, hongji ye hui hani engah, tu ni dia li. Kure luah, dalau memian topi nai musura. Lantang sun piama ni dia jen hiau siu nama pi nai mu. Lucas be pi pu miari. Ku Lucas atak kaya ro nenek he topi biya. Di ikai mabe. Mrs. Hudson ga leman taku bama Lisa kat dekat demi akhane wen la mari. Di Lisa kat dia ambil demi ya mahu yang ne dua jen lu re. Shalom honga kat piago yuji lai do. Hongji gro hil dam pi ni damu. Ategu koge biba subi Mrs. Hudson gu malai bare. Tane be hongji gro le. Shalom honu engane gu wen la bi tu ma misa bare. Tu ma ga le ya wen ne bagu cobi bi tengong gu jui tay mari. Taka tu ma ye min haboga to kari gu. Shalok hong mati dah siyan, jiwa dah babi. Tapi mele shalok hong pu, tu ma ye mihna bo ma, suyeng pu bang muri ha, lura teh dong pu ni ragu, lelwe li ti si nai mari. Tu ma ga, tu ma kembo, wongji itu si pu bi yau la jang sa piyo bari. Cuma yau jah, toro si pu bang mi piya miya ni da, cuma maci ya pu. Tu ga, song tau jiru si yau la bi bi, sura cuma ti bari. Tu ye yong zara zang piyo doare po, tu ba pi tana teh ni le sura, cuma u piyo piya bi ba la song tau ji. Ayan tu dua sih bumi deh. Biarlah ayan jila. Taro kuen lo bawa wongji kro. Cenok ni ne, cenok yang muda lo pilih deh wongjiu. Di kesa bedu, mama mati zia bahu lo kiri pi taro. Pio pi abu sura belum mama pilih naimu. Taku nale bisi jine. Cuma nale bare sungauji. Tapi me cuma yau jatuh ni ada biarlah ga belum biarlah le. Tu bari pi tuan le. Cuma ni ne belau sih bumi sura sungauji dua jilu ya bare. Taja pilih naim cuma tibi aze. Same siapa nih Hongji kro? Cenau gua mira teh Hongji gua kurang mila daga pukau malik me. Cenau siapa nih ro? Di kisah Hongji kro mama hubu, peduh ma bro mati ya mama hubu abu. Shalok hongya nyesan hujau, Hongji kro hilden le sepiat tua bari. Tu ma tapi jauza tangso be me, bah mama tuja be pilih bari. Tapi le takuro biawa sungauji, di piat naga cema yau jadu terzong dia tika nih dala. Tika nih bari. Achei mi ma pishin nai achei ni toro soba re Hongji kro. Hongji kro haa tiza ka cha ro, nao ka ni amali raong ta lai mi ba re. Kao ma bile, tabi me chama la gae re su rao, chama yao cha loo haa mati ba zi ne no. Hoke ba, se cha ba Hongji kro. Di nao do ba ma tham bilo ma thuda ne, Hongji kro le se nyun nan zwa ne be, tu ma ni ingo, piyan toa khe ya ba re. Di nao do Sherlock Holmes le, Kudu filangu tua bido Lucas ne pete tarigu tu ti ya sign ini ya telo mau nomar izi tua sengsara marole. Tony dani long Sherlock Holmes le kudu filama cengko nige bido. Nau ya di malay pion tua lay em pion lalay. Tau tau wat sanggu rong ti cha sekarang ma pion nai ma pion di malay. Sa kisah ne pete bido le long wat sekarang ma pion tariga amu cini ha ti ma kau ma tau tau wat sang ye mi malay. Sa pion bi tadi ayam ha Lucas ya ni inge. Tapi pihak tugu pelik dia panzi lay tak gurau mah. Terus apa mah be? Tahu tahu Watson tiri ya mari. Lucas ya tapi gua panzi gaya pemelai. Lucas ada kaya muda dua swajat temu tapi makan lontamu pihak lo pelai ya mari. Lucas ha tunggal tak halau pari mugu tuan ini lo. Tapi pihak tugu sisi kaya jema pihak pihak he mari. Taja pari ga ya tapi gua satu bi sengsan cido. Lucas ha pari mah mai mati yau si jang tiri ya mari. Tunggal tak halau pari tuan ini raga le. Tu mema si gu pih bari. Di lor Hongji ne time ini, pariga Lucas mema ni ema, samya si ne mala lu tua sama si gu be me. Lucas ya mema ha pariga ni dia bayi tu, lantang gu yau ni jang tiya pih bari. Di lor saha parigo yau mutua di bu lu be yusa ya bari. Sabiau somi lor liya miao ten ni ma, inspector Lestrega, Sherlock Hongu Lucas atak kayaare guru filan ni engu lage bu cang cale bari. Tane be Sherlock Holmes ne Dr. Watson le Lucas ye ni engu tua cha bari. Taha lutah mu phe bari Lucas ye ni engu pertama zon yau la cha jime phe bari. Lucas ye eng ha kain kain mi kao mo ne eng telung phe bari. Eng ye berin bau ma Sherlock Holmes la ra gu chi ni de Inspector Lestrade gu lan mien ya bari. Ye da de yau ka Sherlock Holmes gu khayi ujo piu bi athe gu kho saong ke bari. Inspector ga le pyong shin zwa be si ju nou sat pi do Lucas atak kaya re kanggu kho toa bari.
အခန်းထဲမှာကလေးတောင်ကော်စောတစ်ခုခင်းထားပြီးတော့ကော်စောပေါ်မှာသွေးကွက်ကြီးတစ်ခွက်ကိုတွေ့ရပါတယ်ကဲမစ္စတာဟ ோம் ကြီးအခန်းအခြေအနေကတော့ခင်ဗျားမြင်တဲ့အတိုင်းပဲအခင်းဖြစ်ချိန်ကစပြီးလက်ရမယွင်းအောင်တော့ဂရုတစိုက်ထားထားတာပါပဲအင်စပက်တာကစာပြီးပြောပါတယ်ထိုင်ကုန်တစ်လုံးကလဲနေတာကိုတွေ့တယ်မဟုတ်လားလူကတ်စ်ထိုင်နေတော့အသက်ခံရလို့လဲကြတော့ခုံမာလိုက်ပြီးလဲကြသွားတဲ့သဘောမဟုတ်ဘူးလူကတ်စ်ကပြန်ခုခံခဲ့လို့ရုံရင်းဆန်ခတ်ဖြစ်တဲ့ပုံစံပေါ်နေတယ်။ဒါကတော့မစ္စတာဟ ோம் လည်းကြည့်ရင်သဘောပေါက်တယ်မဟုတ်လား။အဲ့ဒါကြီးကတော့တိတ်အရေးမကြီးပါဘူး။အရေးကြီးတာတခုကျွန်တော်ပြမယ်။ကျွန်တော်တို့ပလေးအဖွဲ့ရဲ့တွေ့ရှိမှုကိုခင်ဗျားအံ့ဩသွားလိုက်မယ်ဗျ။ Inspector ကပြုံးပြီးပြောနေပါတယ်။သူ့ပုံစံအပြောဆိုကိုကြည့်ရုံနဲ့ပဲစာပြောက်တဲ့ကိစ္စကိုပလေးအဖွဲ့ကြီးတခုလုံးမသိသေးတာအသေးချာပဲဖြစ်ပါတယ်။ Inspector က Sherlock Holmes ကိုမေးခွန်းထုတ်ပါတယ်။ဒီကော်စောပေါ်ကသွေးကွက်ကြီးကိုတွေ့တယ်မဟုတ်လား။လူကတ်စ်ကဓာတ်ထိုးပြီးအသက်ခံရတော့လူကတ်စီကထွက်နေတဲ့သွေးတွေလေဒီနေရာကလူကတ်စ်အသက်ခံရတဲ့လူတင်မှုအခင်းနေရာပဲဆိုတာမစ္စတာဟ ோம் သိတယ်မဟုတ်လားရှာလော့ခ်ဟ ோம் ကအင်စပက်တာမေးတာကိုချက်ချင်းပြန်မဖြေပဲကော်စောရဲ့အနာသက်နေရာကိုသွားပြီးသူ့ရဲ့ဖက်နှက်ဦးနဲ့ထိုးကြည့်ပါတယ်ပြီးမှရှာလော့ခ်ဟ ோம் ကကော်စောကစမ်းမြင်မှာတန်ဖိုးနဲ့အသေးမဆွဲထားဘူးရွှေ့ပြောင်းလို့ရတယ်ကော်စောဘောကသွေးကွက်ကြီးရှိတဲ့နေရာဟာလူကတ်စ်တည်တဲ့နေရာဖြစ်နိုင်ကြီးများပါတယ်။ဟုတ်မဟုတ်ဆိုတာတော့ကော်စောလှန်ကြီးမှသိရမယ်။ဒီတော့ Inspector ကအာရပါရပြုံးပြီးပြန်ပြောပါတယ်။ဟုတ်ပါပြီ Mr. Holmes ဒီမှာပြမယ်။ဒီလိုပြောပြီးတော့ Inspector ကပလိတ်သားကိုကော်စောလှန်ပြခိုင်းပါတယ်။ကျွန်တော်တို့ရှာတွေ့တာလည်းအဲ့ဒါပါပဲ။ကော်စောဘောမှာသာသွေးကွက်ကြီးရှိနေပေမယ့်အောက်ကျန်းကင်းကိုသွေးရစိတ်မနေဘူး။ကော်စောတွေရဲ့အောက်မှာကတေသားဘလောက်တုံးအသေးလေးတွေကိုစီးပြီးခင်းထားတာတွေ့ရပါတယ်။ဒီနောက်မှာ inspector ကဆက်ပြီးပြောပါတယ်ကော်စောရဲ့အောက်ခံမှာတော့သွေးတွေစိတ်ပြီးအကွက်လိုက်ရှိပေမဲ့ကြမ်းခင်းပေါ်မှာဘာသွေးမှမရှိဘူးဒီတော့လူကတ်စ်တည်ပြီးမှသွေးစွန်းနေတဲ့ကော်စောကိုဒီလာရွှေ့ပြီးဒီရကော်စောကိုအမှုခင်းဖြစ်တဲ့နေရာကိုတွားပြီးပြောင်းရွှေ့ထားတာပဲဝေးတော့မဝေးပါဘူးဒီအခန်းထဲမှာပါပဲနောက်ထပ်ဒုတိယသွေးကွက်တစ်ခွက်ရှိတယ်လေလူကတ်စ်တကယ်လဲကြပြီးတည်ဆုံးခဲ့တဲ့နေရာသွေးကွက်ပေါ့inspector ကအခန်းတောင်းကအခြားကော်စောတစ်ခုကိုထပ်ပြီးလှန်ပြပါတယ်ကော်စောပေါ်မှာသွေးစွန်းတာမရှိပေမဲ့ကော်စောအောက်ကျမ်းပြင်မှာတော့သွေးခွက်ရှိနေပါတယ်ကဲဒီဒုတိယသွေးခွက်ကတော့လူကတ်စ်တကယ်တည်တဲ့နေရာပေါ့ဒါနဲ့ဆုံးတော့ကြည်ပြင်သစ်ပလိတ်တွေထုတ်ပြန်ထားတာသိပြီပြီလားလူကတ်စ်ရဲ့မိန်းမပြင်သစ်မှာရှိတယ်လေအဲ့ဒီမိန်းမဒီကိုလိုက်လာတယ်မိန်းမကြမ်းကြီးပေါ့လေသူ့ယောက်ျားလူကတ်စ်ကိုပြဿနာရှာဖို့လိုက်လာပုံပဲခုလေဒါကသူ့မိန်းမလက်ချက်လေမချေနဲ့တာတွေစုပြီးတခါတည်းဓမြောင်နဲ့ထိုးတတ်တာပဲဟုတ်ပါပြီလက်စထရိတ်ဒါနဲ့ခင်ဗျားကျုပ်ကိုဒီခေါ်တာဘာလို့ဖို့လဲဩဒီလိုပါမစ္စတာဟ ோம் ကြီးကြီးမားမားတော့မဟုတ်ပါဘူးခင်ဗျားလို့送တော့ဖို့လဲစိတ်ဝင်စားလောက်မှာပဲဆိုပြီးလှမ်းခေါ်ရတာပါလူတတ်မှုဖြစ်တာကတော့ဖြစ်တာပေါ့ဒါပေမဲ့လူသေးပြီးမှကော်စောတွေကိုဘသူကရွှေ့တာလဲပြီးတော့ဘာအတွက်လဲဗျဒါကိုစဉ်းစားကြည့်လို့လေမစ္စတာဟ ோம் လည်းစိတ်ဝင်စားမယ်ထင်ပါတယ်inspector ရဲ့စကားကိုနားထောင်ပြီးတော့ Sherlock Holmes တော်တော်လေးစိတ်ဝင်စားသွားပါတယ်။စာပြောက်တဲ့ကိစ္စကိုမသိထားတဲ့ inspector အဖို့ကော်စောရွှေ့တဲ့အကြောင်းကအရေးမကြီးလှပေမဲ့စာပြောက်တဲ့ကိစ္စကိုကင်တွင်နေတဲ့ Sherlock Holmes အဖို့ကတော့ဒီကော်စောရွှေ့တယ်ဆိုတဲ့အရေးမကြီးတဲ့အချက်ကလေးကအမှုမှန်ပေါ်ဖို့လမ်းကိုထင်ထင်ရှားရှားမြင်ရလာပါတယ်။ That's right ကျွန်တော်အကြံတစ်ခုပေးမယ်။ခင်ဗျားရဲ့ပလိတ်သားကအခင်းဖြစ်ပြီးတဲ့အခါဒီအိမ်ရှိမှာတာဝန်ယူပြီးစောင့်ကြရတယ်မဟုတ်လား။ဟုတ်တယ်လေ Mr. Holmes ကောင်းပြီလက်စထရိတ်သူ့ကိုတေးချစစ်စေးကြည့်အခင်းဖြစ်ပြီးနောက်ပိုင်းဒီအိမ်နဲ့ဘသူ့ကိုဝင်ခွင့်ပေးလိုက်တယ်လဲဆိုပြီးတော့ပေါ့ဒီကော်စောတွေကိုတယောက်ယောက်ကဝင်ပြီးရွှေ့ထားတယ်ဒါကြောင့်သူတာဝန်ယူပြီးစောင့်ကြည့်ရတာနဲ့တယောက်ယောက်အိမ်ထဲဝင်လာတာကိုခင်ဗျားသိပြီးသားပုံစံနဲ့ရအောင်စစ်ကြည့်ကော်စောတွေကိုသူရွှေ့တာလားလို့သွားမမိနဲ့နော်ဘသူအိမ်ထဲဝင်လာလဲဘသူ့ကိုအိမ်ထဲဝင်ခွင့်ပြုလိုက်တယ်လဲဆိုတာရအောင်မေးသူဖြောင့်ချက်ပေးမှာပဲသူဖြောင့်ချက်ပေးလို့လဲသူ့ကိုလုံးဝအေးမယူဘူးလို့ခင်ဗျားအာမခံလိုက်ပေါ့ဒါဆိုခင်ဗျားသိရမှာပဲပြီးတော့ကျွန်တော်တို့ရှေ့မှာမစစ်နဲ့အိမ်နောက်ဖေကန်ခေါ်သွားခင်ဗျားတယောက်တည်းသူ့ကိုစစ် inspector လေရှာလော့ခ်ရဲ့စကားကိုချက်ချင်းလက်ခံပြီးပလိတ်သားစီဒေါသနဲ့တွားပါတော့တယ်ခဏကြာတော့ inspector ရဲ့စူပူငေါက်ငန်းတန်တွေအိမ်နောက်ဖေကန်ထဲကနေကြားရပါတော့တယ်ထို့အချိန်မှာရှာလော့ခ်ရဲ့အမှုရာတွေဟာလဲစောစောကလို88%မဟုတ်နေတော့ပဲအင်းလိုက်အားတိုင်းနဲ့ကော်စောကိုလှန်ပြီးကော်စောအောက်ကတစ်သားဘလောက်တုံးလေးတွေကိုတစ်ခုချင်းစီစစ်ပါတယ်အချိန်တော့သိမရဘူးဝတ်ဆန်ဒေါက်တာဝတ်ဆန်လည်းဘာရဲ့တေချာမသိပဲရှာလော့ခ်ဟ ோம் လုံနေတာကိုလိုက်ပြီးကြည့်နေရပါတယ်ရှာလော့ခ်ဟ ோம் ကတေသားတုံးလေးတွေကိုလိုက်ခွာကြည့်တော့
ချမ်းမြင်တဲ့အသေးကတ်ထားလို့ခွာမရပေမဲ့လေတတုံးကတော့လက်သေးနဲ့ကလောထုတ်လိုက်ရုံနဲ့ကွာသွားပါတယ်တေသားတို့အောက်နေရာမှာအပေါက်တပေါက်ရှိနေပြီးရှာလော့ခ်ဟုံးကလက်နဲ့နှိုက်ကြည့်ပါတယ်ဘာမှတော့လက်ထဲမှာပါမလာခဲ့လောလောဆယ်တော့မရှိဘူးဝတ်ဆန်ကဲကူပါအောင်ကော်စောကိုနေရာတကျအမြန်ပြန်ရွှေ့ရအောင်တေသားတို့ကိုသူ့နေရာသူပြန်ချပြီးရှာလော့ခ်ဟုံးတို့နှစ်ယောက်သားကော်စောကိုအမြန်ပြန်ပြီးနေသားတကျဖြစ်အောင်ခင်းချင်းလိုက်ပါတယ်နောက်ထပ်စကန့်အနည်းငယ်အတွင်းမှာပဲအင်စပက်တော်လည်းအနောက်ဖေးကန်းကနေရှာလော့ခ်ဟုံးတို့စီပြန်လာပါတယ်ရှာလော့ခ်ဟုံးကအင်စပက်တော်တို့ကိုစောင့်ရတာပြင်းကြီးဟန်နဲ့တန်းဝေလိုက်ပါသေးတယ်။ခင်ဗျားတို့လည်းဒီတိုင်းစောင့်နေရတော့ပြင်းနေပြီပေါ့။အားနာနေဗျာ။ဒါနဲ့ခင်ဗျားပြောသလိုပဲမစ္စတာဟုံး။ကျွန်တော်တပည့်ဖြောင့်ချက်ပေးတယ်။ဟဲ့ကောင်မက်ဖာဆန်။ဒီလာပြီးဒီကလူကြီးမင်းတွေကိုမင်းဘလို့အသုံးမချခဲ့တဲ့အကြောင်းတေချာလာရှင်းပြစမ်း။အင်စပက်တော်ကပလိတ်သားကြီးကိုငေါင်ငန်းပြီးခေါ်လိုက်ပါတယ်။ပလိတ်ကြီးလည်းစိတ်ညစ်ညစ်နဲ့ပဲအခန်းထဲကိုဝင်လာပါတယ်။ပြီးတော့သူကပြောပါတယ်ကျွန်တော်ကကိစ္စမရှိတော့ဘူးထင်လို့ပါမင်းညာဒီကိုအမျိုးသမီးတယောက်လာတယ်တက်လက်ပိုင်းပါပဲ तू ကဒီအိမ်မှာလူတက်မှုဖြစ်ထားတာကိုသတင်းစာတွေဖတ်ရတယ်တဲ့အဲ့ဒါနဲ့ပတ်သက်ပြီး तू ကလည်းဆက်စုပုံပဲဟိုမေးဒီမေးနဲ့အိမ်ရှိမှကျွန်တော်နဲ့နှစ်ယောက်သားရက်ပြီးစကားတွေတော်တော်ကြာပြောပြကြတယ်ဗျဒီလိုနေရာမျိုးမှာတစ်ချိန်လုံးတယောက်ထဲတာဝန်ကျပြီးတော့စောင့်ရတာဘလောက်ပြင်းဖို့ကောင်းမလဲဆရာတို့လည်းတွေးကြည့်နိုင်ပါတယ်သူ့ကိုလည်းခင်းတယ်လို့ဖြစ်လာတယ်လीအခင်းဖြစ်တဲ့နေရာကို तू ကဝင်ကြည့်ကျင်နေဆိုတော့ကျွန်တော်ကလည်းခွင့်ပြုလိုက်မိတယ်အမျိုးသမီးကအထက်တန်းလွှာအမျိုးသမီးပါကြည်ယုံနေသိပါတယ်ဘာပြဿနာမှမရှိပါဘူးဆိုပြီးကျွန်တော်လည်းပေးကြည့်လိုက်တာဒါနဲ့ तू ကလန့်ပြီးကော်စောပေါ်လဲကြသတိလစ်တာပဲကျွန်တော်လည်းအိမ်နောက်ဖေးဘက်သွားပြီးတော့ရေအမြန်ခတ်ပြီးသူ့ကိုရေလာတိုက်ရတယ်လေ तू ကသတိမရတော့ကျွန်တော်လည်းလန်ဒိတ်တောင်းကဘားစီကိုသွားပြီးဘရန်ဒီနဲ့နဲ့သွားယူလာခဲ့တယ်ကျွန်တော်ပြန်လာတော့ तू ကမရှိတော့ဘူးကြည့်ရတာသတိပြန်ရလာတော့ရှက်ရှက်နဲ့ပဲကျွန်တော်ပြန်မလာခင်လစ်ပြေးပုံပဲဗျ။အော်ဟုတ်ပါပြီ။ဒါဖြင့်ကော်စောရွှေ့သွားတာကရော။ကော်စောတွန့်နေတာတော့အဲ့ဒီအချိန်တည်းကကျွန်တော်သတိထားမိပါတယ်။ကော်စောပေါ်ပြုတ်ကျလို့လိမ်ပြီးတွန့်သွားတယ်လို့ကျွန်တော်ကထင်တာလေ။ကျွန်တော်တော့ပြန်ပြီးဆန့်လိုက်ပါသေးတယ်။ဒီအခါမှာအင်စပက်တာလက်စထရိတ်လည်းဂုံယူတဲ့မျက်နှာထားနဲ့ပလိတ်သားကြီးကိုပြောပါတယ်။ဒီမှာမက်ဖာဆန်စကော့တလန်ရမှာငါမသိအောင်ဘာမှလုပ်လို့မရဘူးကွာ။မင်းတို့လောက်တာကြိုင်တာညီငါမသိဘူးလို့မင်းတို့ထင်ချင်းထင်လိုက်မယ်ဒါပေမဲ့မှတ်ထားကွာငါအားလုံးသိတယ်ဒီအိမ်ရောက်တာနဲ့အိမ်ထဲကတခြားတယောက်ယောက်ဝင်ခဲ့ပြီဆိုတာငါတန်းပြီးသိတယ်ကော်စောကိုကြည့်ရုံနဲ့ကော်စောနေရာရွှေ့ထားတယ်ဆိုတာလည်းငါတန်းသိတယ်ဘာပစ္စည်းမှမပြောက်လို့မင်းတက်တာသားတယ်မှတ်နော်မဟုတ်ရင်မင်းအခုလောက်ဆိုအချုပ်ထဲရောက်နေလောက်ပြီဒါနဲ့ဗျာဒီဘာမဟုတ်တဲ့ကိစ္စလေးနဲ့မစ္စတာဟုံးတို့ကိုလှမ်းခေါ်ရတာလေအားနာမိပါတယ်ရပါတယ်လေလက်စထရိတ်ဒါနဲ့ရဲဘော်ကြီးအဲ့ဒီအမျိုးသမီးရဲ့ပုံစံကဘလို့လဲပြောပြပါလားရှာလော့ခ်ဟုံးကပလိတ်သားကြီးကိုလှမ်းပြီးမေးပါတယ်ဟုတ်ကဲ့ဗျရုပ်ချောချောရင်ရင်ကြီးကြီးပါပဲဩအရက်မြင့်မြင့်နဲ့လားဟုတ်ပါတယ်ဗျတော်တော်ချောတဲ့မိမပါပဲအတက်တန်းလွှာလာတဲ့သူဆိုတာလည်းသိတာပါတယ်ဒါနဲ့အဲ့ဒီမိမကအဲ့ဒီတစ်ချိန်ပဲလာသွားတာလားဟုတ်ပါတယ်ဗျကောင်းပြီလေကဲလက်စထရိတ်နည်းနည်းအရေးကြီးတဲ့အလုပ်လေးရှိလို့ကျွန်တော်တို့ပြန်အောင်မယ်ကောင်းပါပြီမစ္စတာဟုံးရှာလော့ခ်ဟုံးကတော့အပြန်လမ်းမှာပျော်ရွှင်တက်ကြွနေပါလေ။ကဲဝတ်ဆန်ကြီးဟန်တော့ကြပြီ။ဥရောပမှာစစ်ကြီးလည်းဖြစ်เสียမလို့တော့ဘူး။ဝန်ကြီးချုပ်နဲ့ဝန်ကြီးတို့လည်းအုံနှောက်ချဖို့မလို့တော့ဘူး။ဒါရီအပြင်ကျွန်တော်တို့သာပပနနက်ကင်တွင်နိုင်ရင်ဒီစာပြောက်တဲ့အမှုမှာထိခိုက်နေတာသူတရခန်းဆိုတာမရှိတော့ပဲအားလုံးအေးအေးဆေးဆေးပြီးသွားတော့မယ်ဗျ။ဒါဖြင့်လေခင်ဗျားအမှုဖော်လိုက်နိုင်ပြီလားမစ္စတာဟုံး။အဲ့ဒီလိုတော့မဖော်နိုင်သေးဘူးလေ။ဒါပေမဲ့တော်တော်တော့နီးဆက်သွားပါပြီ။ဒီလိုနီးဆက်သွားတာကိုမဖြေရှင်းနိုင်မဖော်ထုတ်နိုင်ရင်တော့ကျုပ်တို့ညံ့လို့ပဲပေါ့ဒါနဲ့အခုကအိမ်ပြန်ပါလားမဟုတ်ဘူးဝတ်ဆန်ဝန်ကြီးရဲ့အိမ်ကိုသွားမယ်ဝန်ကြီးကဒီအချိန်ရုံးပါလေဗျတိတယ်လေဝတ်ဆန်ဝန်ကြီးပြန်မလာခင်ဝန်ကြီးကတော့နဲ့အရင်စကားပြောစရာရှိလို့ဗျရှာလော့ခ်ဟုံးနဲ့ဒေါက်တာဝတ်ဆန်တို့လည်းမြင်းအထာတစီငှားပြီးဝန်ကြီးနေထိုင်တဲ့ White Hall နေအိမ်ကိုထွက်လာခဲ့ကြပါတယ်ဝန်ကြီးကတော့နဲ့တွေ့ပြရစီဆိုပြီးရှာလော့ခ်ဟုံးကအိမ်တော်တင်းကိုခွင့်တောင်းပါတယ်ဒါနဲ့ပဲအိန်တော်ဒင်းကသွားအကြောင်းကြားလို့ဝန်ကြီးကတော်ကထွက်တွေ့ပါတယ်။ရှင်ပါလို့လာတာလဲမစ္စတာဟုံး။ရှင်ဒီလိုလုပ်တော့ကျမရှင်နဲ့ဆက်သွယ်နေတာကျမယောက်ျားတိတော်မှာပေါ့။ကျမစီမလာပါနဲ့။ကျမရှင်စီလာခဲ့တာကိုလည်းဘယ်သူမှမသိပါစေနဲ့လို့ဒီလောက်ပြောထားရက်နဲ့ဘာလို့လိုက်လာတာလဲ။ဒီတော့ရှာလော့ဟုံးကဒီနည်းပြင်ကျွန်တော်မှတခြားမရှိလို့ပါဝန်ကြီးကတော်။ကဲဝန်ကြီးပြောက်သွားတယ်ဆိုတဲ့စာကျွန်တော်အခုထုတ်ပေးပါဗျာ။ရှာလော့ခ်ဟုံးတလူပြောတော့ဝန်ကြီးကတော့လဲထိတ်လန့်ပြီးမျက်နှာပြက်သွားပါတယ်။ရှင်ပါလီလာပြောနေတာလဲ။ရှင်အခုထွက်သွားနော်။
จะมาไอ้หนอเรื่องของเขาพี่เมาท์เถอะไหมที่ลูกพี่บิดอ๋อลูกเขาเข้าลองดูกูสวยบุเปียมาเลยข้อเจียงข้อบาอย่าบาเลยจะน้องว่าดีกี่สาวลูกมันตีตุ่มมันตีเพี้ยเชียนบีวันจีกรอเลยมันที่แค่อ๋อลูกเบี้ยน่ะบาเอริโดสาวตาทุบีบาบาดีพี่นี่ด่าเลยจะมามาบาสาวมาไม่ชิบูทีนี้ชาลูกคงเลยลูกเขาเข้าลองกูท่าสวยเลยบาเลยแต่มีตัวร้านเนี่ยขนาดเจ้าแม่ไอ้หนอเรื่องอาเจ้าลาบาเลยวันจีก็เป็นเช่นยงอาเปียยงมาเลยชาลูกคงอาไอ้หนอเรื่องกูมีเลยบาเลยน้าสังอามันเนี่ยส่วนวันจีเปียยงบาบีอ๋อเขาไปเลยเจ้าสุเบตัวลุยอะไรเนาะไอ้หนอเรื่องอะไรเปียนทัดตัวบาเลยวันจีก็รออะไรป้ามามาเปียวไหนไหมปัจจัยห้องตาเพี้ยนนี่บาเลยแกวันจีก็รออีวันจีเปียไม่ยาวเข็นสังอามันเนี่ยเฉียงยามไหมกูหากูส่งเพียบบ่เปียสาวกูทุบไปมั้งล่ะเอร่าส่วนใหญ่ลุมตีตุมตีไปอาลุงพี่เลยตัวไหมวันจีก็รอตัวเลยป้ามาเปียตนามาชีรอบูน้าสังอามันเนี่ยที่สาวมาทุบไปไปวันจียาวลาบีส่วนเนาะจะน้องก็อาลุงกูพูนใจยามาไปไอ้ที่ข้าใจเนาะอาลุงฮูลี่จะชอบพี่วันจีก็รอเลยเปียตนาเตลิมเองสาวกูเลยทุบไปยามาการอทุบไปยามาไปป้ามามาทุบเลยปีรอวันจีก็รอลูกก็สิอยู่ตัวเองตู้สาปีเลยปีรอมันนี่ยังก็ไอ้ที่เข้มพี่เดนี่เอาตัวปีรอก็จะเอามาพัฒนาเดนี่ยังกันนี่ไอ้ที่สาวเปียอยู่ลาราเลยอาลุงจะนอตีบีบีวันจีก็รอเลยตัวมันชีเรมีหน้าเนี่ยชาลูกของกูจีนี่บาร์เลยปีรอชาลูกของอ่ะตัวเย่เอกเทงานี่ปงลีดปงกูทุบยาบาร์เลยแต่ปงนับปงานี่พี่อยู่ทาร์เลยวันจีก็รอเย่ปงพี่บาร์เลยป่วยตะคุมาใหญ่ทาร์เลยปงานี่พี่อยู่ทาร์เจนพี่บาร์เลยทีปงมันนี่ยังตามวันจะไปกูพี่เองตัวมันมีมาเว้ยวันจีก็รอเงี้ยสันเลยรู้เลยอปูเบนอ๋อวันจีเปียกตัวเรศจันโอปีจันโอว่าประตูมามาที่ใครแม่นีแลนเนี่ยวันจีโออะไรไหมฮอบิล่ะวันจีก็รอลีดีเฮลดังอ่ะเก้ามาลาบาร์เลยมิสเตอร์โฮฉันยูนี่พี่เทนเนี่ยใส่มาเก้าดีเหรอล่ะตอนนี้เบชาร์ล็อกคงเลยใส่ไม่ชีโร่เบทายากันเนี่ยมันจะทายอะไรบาร์เลยเขมยาตัวจันโอใส่มาเก้ามือลีดีเฮลดังจันโอเขมยาตัวเก้าส่งลูกไปเกเรแต่เอาเขมยาหน้ามันเลยทีโร่เลยชีบาซีโร่ไม่เนี่ยบางตัวเองหุ่นจีเลยยาวลาโร่เมจันโอรู้เองชีทว่าบีเบสเอาเลยบาร์เมเก้วัดสังย์ตัวจุทีเด็กขาโร่เลดี้ฮิลดังอ่ะอัตเทตเลนเนี่ยเบชาร์ล็อกคงชีมาทายชาไลบาร์เลยมีอ่ะวงงานนี่เลยมีอ่ะยี่ดีซีจ้าลาบาร์เลยมิสเตอร์โฮมี่จะมาเอาเช่นตาบีบาร์เนาะจะมาเต้ามันมาเลยตู้รู้ป้ามามาพี่อะไรบาร์เนาะตู้จะมาเตะชิดเลยตู้ก็ถึงเงี้ยมุมยัดได้ดูบ้าชาร์ล็อกคงอ่ะตู้มาเอเล็กกูสวีบีทูบีไลบาร์เลยน้องสงชีมาคุณลูกพี่พี่บีดาจีซูจะมาเรียนวันจีกรอป้ามาเซ็งมาบูมาเนี่ยฉันเอาพี่ก็ได้ลูกเบ้ประตูมาป้ามาไม่พี่เสียบาบูสาเกย์อ๋อไปมาเลยฉันเอาไปบ้าเลดี้เฮลตันเลยตู้มาเอเอกเห็นเอวเห็นตัวบีอาพี่ยังสาอีเฉลี่ยจูลาไปบ้านเลยดีสาเทท่าเรือสุดเด็ดได้อ๋อวันจีอายุงแต่ยงเซนัยอยู่ตัวละยังงั้นเราอยู่ตัวเลยดีสาพี่เอาบีเดนเอาไปเนาะฉันอะไรอ่ะติยิ้มจีลูเทนเนติดเอาเอ็มมาไปท่าเกเรลีท่านเป็นอะไรอยู่ไปบ้านล่ะพี่เลดี้เฮลดันเลยขันเนี่ยเปียงเวมีวันจีเอสาเทเรติดเอาจูลาไปบ้านเลยติดเอาเนี่ยดูตัวมาพูนเอเรียมาสตาคีกูบ้าชาลูกคงเล่เทไปบ้านเลยชาลูกคงเล่ติดเอาพูนมีดอสาเอกูช้าสายวันดีจ้าจอบีท่าไรบ้านเลยแกติดเอาตัวเนี่ยตัวเปียงท่าไรบ้านเหรอพี่พี่เราหรือมาสตาคีโอเล่เลดี้เบ้จีเจ้าพี่ดอกูนี่กูหันเนี่ยพี่สิบเปียไรบ้าวันจีก็รอเลยติดตากูเองแค่ไหนกูเปลี่ยนอยู่ตัวบีเนี่ยไม่ยืมเปลี่ยนท่าเลยบาร์เลยปีรอตัวดูดีเองแค่ไหนมาเปลี่ยนท่าเลยจ้าบาร์เลยวันจีเปลี่ยนลาบูการอไม่เนี่ยไปลูบาร์ดีเลยแกวันจีก็รออีทีกี่สาววันจีก็รอเนี่ยป้ามามาแต่สายอ๋อจะน้องว่าลูบีมาบูจีสูสเดนี่เนี่ยบอลลูรีพิกเฮดีสุราจะน้องเปียบเปียบบ้าโอเคบ้ามิสเตอร์โฮมจะมาตีชาเปียบเปียบมาบ้าจะมาลีจะมาเยาจ้าตีชีบาร์เลยทีลูลูพูลูว่ามันยืมเงินแกบูจม่าก็เดินเชื่อสีขันขันยาลุลุเลยยาระบาจม่าเงี้ยเงี้ยสิกซาร์เรียมาจม่ายี่ซาร์ซิวซาร์จาวยี่เก็บบุเรป้ามาเมื่อเช้าเมื่อยูยูมาไม่ยี่เก็บได้สาวบอลีไอ้สาวตาจม่าอยากจะตุยตัวเองตู่จม่าเอาลงว่ายังจีชีโร่มาไม่ครบจม่ารู้เองน้อยพี่อยู่พี่เอพี่ตัวไหนเนี่ยไอ้สาวยี่ด่าเลยจม่าพี่บอกอยู่เชื่อปุ๋ยตันี่เดียบาจม่าเราไม่รู้นี่นี่พี่นี่บาบีน่าดมาดีสาวก็ลูกแก่สุดเลยดูแลเทียวนี่ดาวตีเลยยาเรเอร่าเนี่ยตัวจะมาเอาเจ้าไก่โน่นมาบีจะมาตู่ต้องมันเก็บอะไรถ้าเป็นแม่ตัวที่สาวเปลี่ยนลูกจริงจะมาเยาจ้ายงสาเทเรติดตาเรก้าสายเตยันเนี่ยเล่เล่ลูกยามเอเร่จะมาเยาจ้าดูข่ายเอาแม่ลูกดอจะมาเปลือบบ้ามเลย
ဒါပေမဲ့အဲ့ဒီစာတာမန်ရုံးစာလေးတစ်ခုပဲဘာမှအရေးမကြီးဘူးလို့လူကတ်စ်ကပြောတယ်အဲ့ဒီစာပျောက်သွားလို့ကျမယောက်ျားဘာအန္တရာယ်မှမကြောက်ဘူးတယ်လေအဲ့ဒါမယူပေးရင်တော့ကျမအရင်ကရေးခဲ့တဲ့စာကိုကျမယောက်ျားစီပို့မယ်တဲ့အိမ်တော်ကြီးဖျူဖျဲမဖြစ်ချင်ရင်ကျမယောက်ျားရုံးစာနဲ့ကျမရဲ့စာလဲရမယ်လို့ပြောတယ်ဒီတော့ကျမသိချစ်တဲ့ယောက်ျားကျမပေါ်အယုံကြည်ပြတ်မှအောင်လဲကြောက်တယ်အိမ်တော်ကြီးလည်းဖျူဖျဲမဖြစ်ချင်ဘူးဒါကြောင့်စာကိုကျမခိုးယူပေးလိုက်မိတယ်။တစ်တာကိုဖွင့်ဖို့ဖျောင်းပုံနှိပ်တော့သူလူကတ်စ်ကပဲလုပ်ပေးပါတယ်။ကျမယောက်ျားမှဒီစာရှိတာကိုလည်းရုံးကလူတွေကတစင်သူကသိထားတယ်လေ။ရုံးမှာကလူကတ်စ်ရဲ့စပိုင်တွေရှိတယ်။ကျမလည်းစာကိုယူပြီးလူကတ်စ်ကိုသွားပေးတယ်။သူ့အိမ်ကိုသွားတော့သူ့အိမ်ရှိမှမျက်နှာပေါက်ဆူဆူနဲ့မိန်းမတယောက်ရစ်တီရစ်တီလုံနေတာကိုတွေ့လိုက်တယ်။ပြီးတော့ကျမတကားခေါက်တော့လူကတ်စ်ကိုတိုင်လာဖွင့်တယ်။အိမ်မှာသူတယောက်တည်းရှိတယ်။ကျမလည်းသူ့နောက်ကနေအိမ်ထဲကိုလိုက်ဝင်ခဲ့တာပေါ့သူ့ကိုစိတ်မချတာနဲ့အိမ်ရှိတကားကိုခါဟဟထားခဲ့တယ်ပြီးတော့ကျမယူလာတဲ့စာသူ့ကိုပေးပြီးသူ့စီကနေကျမရဲ့စာကိုပြန်ယူတယ်အဲ့ဒီအချိန်အိမ်ထဲကိုစောစောကရစ်တီရစ်တီလုံနေတဲ့မိန်းမကပြေးဝင်လာတော့တာပဲအဲ့လိုဝင်လာတဲ့ခြေတံကြားတာနဲ့လူကတ်စ်ကစာကိုကော်စောအောက်ကအန်ဟွက်လီထဲထည့်လိုက်တယ်ဟိုမိန်းမကတော့ဝင်လာပြီးပြင်သစ်လို့អော်ပြောတော့တာပဲအဲ့ဒီမိန်းမကလူကတ်စ်ရဲ့မိန်းမလीကျမကိုလူကတ်စ်ရဲ့မယင်ငယ်ထင်နေတာဒီကိစ္စနဲ့စကားများကြပြီးတော့လူကတ်စ်ကလည်းခုံကြီးကိုင်းလို့ဟိုမိမကလည်းဓမြောင်ကြီးတစ်ချောင်းဆောင်လာတယ်ဓာတဝင်းဝင်းနဲ့ပေါ့ကျမလည်းကြောက်လန့်ပြီးအိမ်ကိုပြန်ပြေးခဲ့တာပါပဲနောက်တနေ့မနေ့သတင်းစာမှာလူကတ်စ်အသက်ခံရတဲ့သတင်းတွေ့တော့ကျမဖြင့်တော်တော်ပျော်သွားသေးတယ်သူ့ကိုပေးခဲ့တဲ့ကျမယောက်ျားရဲ့စာကိုဘလောက်အရေးကြီးမှန်းကျမယောက်ျားကိုဘလောက်ဒုက္ခပေးနိုင်မှန်းဆိုတာကျမမသိခဲ့ဘူးလေစာပြောက်လို့ကျမယောက်ျားစိတ်ဆင်းရဲကိုဆင်းရဲဖြစ်နေတာတွေ့တော့မှကျမလည်းစိတ်မကောင်းဖြစ်ရတော့တာပဲသူ့ကိုဒူးထောက်တောင်းပန်ပြီးတော့ဖွင့်ပြောချင်ပါတယ်အဲ့လိုပြောလိုက်ရင်ကျမတို့အိမ်တော်ကြီးကသွားပြီလေသူဘလို့မှခွင့်လွှတ်နိုင်မှာမဟုတ်ဘူးဒါကြောင့်လဲဆုံတော့ကြီးနဲ့တိုင်ပင်မှုကျမရောက်လာခဲ့တာပေါ့အဲ့ဒီနောက်ကျမလည်းကျမယောက်ျားရဲ့စာကိုဘလို့ပြန်ယူရမလဲဆိုပြီးအကြံထုတ်ရတော့လေလူကတ်စ်ကစာကိုကော်စော့အောက်မှာဖွက်ထားတာဘယ်သူမှမသိဘူးလေခိုးမိမဝင်လာလို့ကျမတော့အမှတ်မထင်သိခဲ့ရတာလူကတ်စ်ကလည်းတည်သွားပြီဆိုတော့စာကအဲ့ဒီတိုင်းရှိနေမှာကျမသိတယ်။ဒါကြောင့်လူကတ်စ်အိမ်ကိုကျမတစ်ခေါက်ပြန်သွားခဲ့တယ်။ဘလို့ဝင်ပြီးစာကိုဘလို့ပြန်ယူလာတယ်ဆိုတာတော့စုံတော့ကြီးတို့သိပြီးသားပါပဲ။ထို့အချိန်မှာဝန်ကြီးလည်းရုံဆင်းပြီးတော့အိမ်ကိုပြန်ရောက်လာပါပြီ။ရှာလော့ဟုန်းကိုတွေ့တော့ဝန်ကြီးလည်းအံ့ဩသွားပါတယ်။ဟာစုံတော့ကြီးဘာထူးလဲအချိန်နေဘလို့ရှိလဲ။မျောလင်းချက်တကြီးနဲ့သူကမေးပါတယ်။အဲနည်းနည်းတော့မျောလင်းချက်ရှိပါတယ်ဝန်ကြီး။ဟုတ်လားတော်သေးတာပေါ့ဗျာဝန်ကြီးချုပ်လည်းပါလာတယ်အပေါ်ကိုလှမ်းဖိတ်လိုက်မယ်မျောလင်းချက်ရှိတယ်ဆိုတာလေသိစေချင်တယ်လေဝန်ကြီးချုပ်လည်းတော်တော်စိတ်တော့ကရောက်နေတယ်ဟေးဂျက်ကော့ဝန်ကြီးချုပ်ကိုအပေါ်ကြွခဲ့ဖို့ဖိတ်ပေးပါဦးအိမ်တော်ရင်းကိုလှမ်းပြောလိုက်ပါတယ်ဝန်ကြီးချုပ်လည်းအိမ်ပေါ်ရက်ကိုရောက်တော့ရှာလော့ဟုန်းကိုတွေ့တဲ့အခါအနေငယ်အံ့ဩသွားပါတယ်ပြီးတော့ရှာလော့ဟုန်းကိုပြောပါတယ်တခခုတော့အဖြူမဲကွဲအောင်လှုပ်ဆမ်းပါဆုံးတော့ကြီးခုဟာကဘာဖြစ်မယ်မှမသိပြဿနာပေါ်ရက်နေရတယ်လို့ကြီးဖြစ်နေတယ်ဒါနဲ့ဗျာကျွန်တော်စုံစမ်းသလောက်စားဟာမပေါက်ကြသေးဘူးတကယ်ဆိုဒီအချိန်မှာပေါက်ကြသင့်ပြီဒီတော့တခုစဉ်းစားမိတာဒီစာပြောက်တာတေချာရဲ့လားဝန်ကြီးဟာမစ္စတာဟုံးကလေကျွန်တော်တစ်တာတဲ့တေချာစစ်ဆေးပြီးမတွေ့လို့ပေါ့ဗျာတော်ယုံနဲ့တော့ခမည်းစီရောက်လာပြီးအခုကြီးတောင်းမလားဟုတ်ကဲ့ပါဝန်ကြီးဒါပေမဲ့လေပျောက်တယ်ဆိုရင်ခိုးသွားတဲ့သူစီရတဆင်ဒီစာကိုဖျက်မဲ့လူလက်ထဲရောက်နေမှာဗျအားလုံးအော်အော်တောင်းနေဖြစ်နေလိမ့်ပြီခုဟာကဘာမှမထူးကြတော့စာတကယ်ပျောက်ရဲ့လားဆိုတဲ့အချက်ကိုပြန်စဉ်းစားကြည့်တာပေါ့လေမပျောက်ပဲပျောက်တယ်ဆိုပြီးကျွန်တော်ကထင်ကြီးပေးတာမဟုတ်ဘူးနော်စာကိုမျက်စိလှမ်းပြီးရှိနေရတဲ့တေချာမတွေ့တာမျိုးအခန်းထဲကထုတ်ကြည့်ရင်ထွက်ကြတာမျိုးတခုခုလားပေါ့လေအဲ့လိုသာဆိုရင်တော့အိတ်ခမ်းနဲ့တစ်တာတွေမှာပဲစာကိုပြန်တွေ့ရလိမ့်မယ်ထင်တယ်ရှာလော့ဟုန်းကဒီလိုပြောတော့ဝန်ကြီးကအိတ်ခမ်းရောတအိမ်လုံးရောအကုန်စီစီဆက်ဆက်ကြည်ပြီးပါပြီကျွန်တော်အိတ်ခမ်းဆိုစမ်းကြီးတစ်မြင့်အောင်မလွတ်စေရဘူးပိတ်စိတ်တက်ရှာပြီးပြီဒါဖြစ်ရင်တစ်တာကူရောတက်ရှာကြည့်ပါလားဝန်ကြီးမစ္စတာဟုံးမြေတခမ်းလုံးတော့ရှာပြီးပြီဆိုမှတော့တစ်တာကပြောဖို့လူသေးလားအဲ့ဒါတော့လည်းဟုတ်ပါတယ်ဝန်ကြီးဒါပေမဲ့လည်းတစ်တာကိုဖြည်းဖြည်းတစ်ခါလောက်ထက်ရှာကြည့်ပါလားဘာမှအပန်းမကြည့်ပါဘူးကျွန်တော်အဖို့လည်းစိတ်ရှင်းသွားအောင်ပေါ့မတွေ့လေကျွန်တော်ကတခြားနီလန်ဆက်လုံမှာပါဒါနဲ့ပဲဝန်ကြီးကကောင်းပြီလေခင်ဗျားစိတ်ချနေအောင်ခင်ဗျားရှိမှပဲတစ်တာကိုဖွင့်ကြည့်မယ်ဟုတ်ပြီလားဒီနောက်ဝန်ကြီးလည်းအိမ်တော်ရင်းကိုတစ်တာယူလာခိုင်းပြီးဖွင့်ကြည့်ပါတယ်အလိုလေဒါက
ฮงจีหาสาดีกูติดอะไรกันนี่ทั่วอยู่จีชูยังเอพยายามสาอิชีดีกูแก้มีวันตาลุลุสก้าสัมบียวในอพยตัวบารีป้าพี่ลุเล่ฮงจีเปล่าหนีเรื่องสุดาดีสาละเขาเดี๋ยวมิสเตอร์ฮงอเมริกาจะนอบลูมยามยาสีเชนอะไรไม่ยุ่งในเอามาเบล่ะดีสาเบียคู่รอมูลาชีเห็นติดอะไรมาเบสีดีดาบาละฮงจีเจ้าก็เลยสาวูจูบีรอตีจ้าจีบารี เปล่าหนีได้สามันตีจ้ามาเบ้แต่เปลี่ยนชาไหนมาเลยฮงจีก็เลยชาลฮงกูเปล่าบารีมิสเตอร์ฮงเขมียาเบียบลูเมียเลี้ยเปล่าเลยด่าเลยเขมียาก็ส่งดอกมาให้บูเมียเลี้ยเสียเบ้คู่มาเบ้จะน้อยเนี่ยลงนี่จ้ารอเลี้ยเบียเฮ้ยนะฮอริมาดีสาลีกูเปล่าหนีบีฮงจีก็ตู้ไม่มาแล้วกูสู้แกมีวันตาอายาเปล่าเปล่ามาเลยแกเจ้ากูเปล่าจะมาเอาเบียฮงจีเจ้าก็เห็นเปล่าบารี ที่สาติตาเรียบลูยาวนี่ได้เลยคุณเมียยาดเราเนี่ยเนาะมาหูไหนมูฮงจีเจ้าก็ชาลฮงกูซูซานเนี่ยจีเนี่ยจีบีไม่บาร์เลยที่รอชาลฮงอ่ะเจ้าหนูรู้มาเลยเจ้าหนูรู้ยังตั้งแต่มันสัญญาลูกว่าจะดีสิบาร์เลยฮงจีเจ้าเขมียาปีรอตะคุชีดีเลยฮงจีเอายูมาเลยลูกัสเอสไปนี่สิเดลูกเจ้าหนูเทนเลยลูกัสตีเรียกไอ้สาวสงสัยเอริเอชักลีตะคุตัวตรีทามีเดียบีอ่ะสกอตแลนด์ยังก็อินสเปกเตอร์เลสเตรย์ส่วนเนาะ ไอ้ที่กิสาวพอทบุกงงงี้ตามวิญญาณเลยไหมลูกจะนอรอเทมีบารีแกคุยมีบ้างขมยาที่ลูกพี่ชาลฮงเลยตัวเอกทบุกเกาอยู่บีดก้าวกูชอบตัวบารอดีชอบเทกันนี่บีดอ่ะพี่เนี่ยที่สกัดลูกมาเว้ยมาพี่ไล่เดะทั้งดาวัดสันเลยชาลฮงอันเอากันนี่ขัดตัวไล่ป่าตัวบารอดีโอเคบ้างขมยาที่เนี่ยเต็มสับปีเกเรดูดีอ่ะตัวกูเอลูอเมียเร่ชาลฮงส่งดาวสันเลยการอดีมาเว้ยพี่ส่งมาบีพี่บารีขมยา ดีเซลนี่กูใจเห็นแต่เดี๋ยวส่วนใหญ่ไลค์ลีอาบีเข้าเบาเนาะโอเคน่าเสียอาบีเกจัดดูอาลงสิ่งชนะบีกูจะมาจ้ามาสิขมยาอาลงกูทูเวจีสุดเด่นสีบาร์เอง